ဗုဒ္ဓဆင်းနုတော်များကိုထိပါပြောဆိုသည့်အဆိုတော်ဟိမင်းသူအရေးယူခံရပြီးဗုဒ္ဓဆင်းနုတော်များကိုထိပါပြောဆိုလို့အွန်လိုင်းပေါ်မှာအချမ်းနာမည်ကြီးနေတဲ့ဆိုတော်ဟိမင်းသူကတော့အရေးယူခံရဖို့နီးလာပြီလို့သိရပါပြီ။ဗုဒ္ဓဘာသာကနေခရစ်ယာန်ဘာသာကိုကူးပြောင်းသွားတဲ့ဟိမင်းသူဟာစင်ပေါ်မှာနေဗုဒ္ဓဘုရားတကယ်မရှိဘူး။အဲဒီရုပ်ထုတွေဘာမှသုံးမကြဘူးလို့ပြောဆိုခဲ့တာပါ။ဒီအကြောင်းကိုဟိမင်းသူကစင်ပေါ်မှာမိုက်ကင်ပြီးဗုဒ္ဓဘုရားကြောင့်နေကျွန်တော်သွားတယ်။အလိန်ခံရတဲ့ဘုရားမှာကျွန်တော်လူတယ်လေ။ကျွန်တော်လူတာတွေဘာလို့ပြန်မရတာလဲမတရားဘူးကျွန်တော်ကလူကောင်းမဟုတ်ဘူးဒါပေမဲ့ကျွန်တော်ရန်ဒုက္ခရောက်လာပြီးမုန်းချက်နေတဲ့အချိန်မှာကျွန်တော်ဖះရုပ်တုတွေကိုအကူကြီးတောင်းနေကွဲချင်နေတဲ့ရှင်ဘတ်ကြီးနဲ့ဂေါရမဖះရှင်ရှိရင်ကဲပါဆိုပြီးပြောတယ်ကောင်းတာတွေကုန်လို့တယ်ဟိုဟာလူပါဒီဟာလူပါဆိုလဲလူတယ်ဒါပေမဲ့အဲ့ဒီရုပ်တုတွေကသုံးမချဘူးကဲပါလို့ပြောတဲ့အချိန်မှာရုပ်တုတွေကဘာမှမလုပ်ပေးနိုင်ဘူးအာနေရွတ်ပါဆိုတဲ့ဖះစာတွေလည်းလက်ကားပဲဘာမှမလုပ်ပေးနိုင်ဘူးဒီဘာသာတရားကအမှားကြီးပဲကျွန်တော်တဘွားလုံးကိုးခွေတာမှားခဲ့တာအချိန်လေးကုန်ခဲ့တယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်တကယ်တော့ဟိမင်းသူဆိုတာအစောတော်လူလူမင်းသားလူလူဘဝကနေဘာသာရေးလိုင်းကိုကူးပြောင်းလာသူဖြစ်ပြီးအရှင်ကလေးကလည်းလူမှုရေးပြဿနာတစ်ခုခုကြောင့်တတ်သိမလို့တောင်ဖြစ်ခဲ့သူပါခုနကသူပြောသွားတဲ့ပုံစံရလေစိတ်တက်တွေအရန်ကြပြီးတတ်သိမလို့ဖြစ်နေတဲ့ချိန်မှာဗုဒ္ဓဘာသာရဲ့ထုံးစံအတိုင်းဖျားရှိသွားပြီးရင်ပကြီးတစ်ခုလုံးကွဲကြအောင်ဆူတောင်းခဲ့ပေမယ့်ဂေါရမဖျားရှင်ကသူ့ကိုမကယ်တင်နိုင်ဘူးလို့ဆိုပါတယ်ဒါကြောင့်ဟိမင်းသူရဲ့စကားလေးကိုပြန်ပြီးသုံးသပ်လိုက်ရင်ဘာသာရေးကိုစော်ကားတဲ့သုံးလုံးများစွာပါဝင်လို့နေပါတယ်။မြန်မာနိုင်ငံဟာဗုဒ္ဓဘာသာဗဟုပြုနိုင်ငံတော်ဖြစ်ပါတယ်။မြန်မာနိုင်ငံမှာပြည်သူတန်းပေါင်းများစွာဟာဗုဒ္ဓဘာသာကိုယုံယုံကြည်ကြည်ကိုးကွယ်နေကြသလိုဖျားဆင်းတူတော်ရုပ်ပွားတော်များဟာလည်းမြမကုံကျက်တည်ဆောင်ဖြစ်ပါတယ်။ဒါကိုဟိမင်းသူကအသုံးမကျတဲ့ရုပ်တုတွေလို့သုံးလုံးလိုက်တာဟာပြည်သူတူတယောက်ချင်းစီရဲ့ကိုယ်ပိုင်ခံယူချက်နဲ့ဘာသာတရားကိုပုတ်ခတ်စော်ကားရရှောင်လို့နေပါတယ်။တကယ်ဆိုဟိမင်းသူအနေနဲ့သူဟာသူခရစ်ယာန်ဘာသာပြောင်းတာဟာသူ့လိုလက်ခွင့်ဖြစ်ပါတယ်။ဘာသာရေးဟောပြောမှုတွေထောက်လုပ်တာလည်းသူ့ကိစ္စဖြစ်ပါတယ်။ဒါပေမဲ့လည်းဝုန်းဆိုဗုဒ္ဓဘာသာတွေကတွင်တသက်လုံးကိုးကွယ်ခဲ့တဲ့ဗုဒ္ဓဘာသာကိုမကောင်းပြောပြီးမှတစ်ဖက်ကခရစ်ယာန်ဘာသာကိုအတင်းကြီးချီးမြှောက်ချီးမွမ်းနေတာဟာမဖြစ်တဲ့အရာပါ။တခြားသောခရစ်ယာန်တရားဟောဆရာတွေတောင်ဒီလိုကြီးမပြောပါဘူး။စီးစနစ်ရှိကြပါတယ်။ဒါကြောင့်ဘာသာရေးစော်ကားမှုကိုပေါ်ပေါ်တင်တင်ကျူးလွန်တဲ့ဟိမင်းသူကိုသက်ဆိုင်ရာတာဝန်ရှိသူများကသာသနာတော်ညှို့နှံ့စေမှုပုံမှန်295နဲ့တရားစွဲဆိုဖို့ပြင်ဆင်နေကြပါတယ်။ပရိသတ်ကြီးတို့ရောဖျားရုပ်တူတွေဘာမှလုပ်မပေးနိုင်ဘူး။ဖျားစာရွတ်နေလေအလကားပဲဆိုပြီးပေါ်ပေါ်တင်နေကြမြန်မာတပြည်လုံးကိုပြောဆိုသွားတဲ့ဟိမင်းသူပေါ်ဘလို့များထင်ကြတယ်လဲဆိုတော့ comment မှာရှိရင်ဒီအကြောင်းကိုသက်ဆိုင်ရာသိပြီးမြ мян ဆန်းဆန်းအရေးယူနိုင်အောင်လေဗီဒီယိုလေးကိုဝိုင်း share ပေးခဲ့ကြပါအောင်ရှင်။